အားလုံးမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြော်ရာတွေကတော့ဒေါန်ဆန်းစုကျင်နဲ့တွေ့ဆုံကြအောင်ထိုင်းနိုင်ငံသားရေးဝန်ကြီးပြောကြားချက်ဒေါန်ဆန်းစုကျင်သဘောထားပြင်ဆင်ခြင်းဟု LND ထုတ်ပြန်ဆိုတဲ့သတင်းပေနိုင်ငံအတွက်မှအာဆီယံကိုကြားခံခြင်းနေမျိုးမဖြစ်ဖို့သမ္မတဝီတိုတို3ပေးဆိုတဲ့သတင်းမြင်းချမ်းမှာညောင် PDF ထောက်ပို့တောင်းနဲ့မိခင်ကိုစစ်တပ်ကဖမ်းဆီးပြီးနေအိမ်ကိုဝင်ရောက်စီးနေရမှာတနက်ခွနလက်လက်ပစ်ပုံနဲ့ခဲများသိမ်းခံလိုက်ရစစ်တပ်လော်ဘီများက PDF 9ခုကိုပြစ်တပ်၍လက်နက်ခွနလက်ခဲများရရှိသည်ဟုသတင်းမှတ်မှတ်ဝါဒဖြန့်ချီဆိုတဲ့သတင်းကြောင်းရာတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမအဆုံးတင်ဆက်ပေးမှာကတော့ဒေါန်ဆန်းစုကြည်နဲ့တွေ့ဆုံကြောင်းထိုင်းနိုင်ငံသားရေးဝန်ကြီးပြောကြားချက်ဒေါန်ဆန်းစုကြည်သဘောထားပြင်ဆင်ခြင်းဟု LND ထုတ်ပြန်ဆွဲသတင်းကိုတင်ဆက်ပေးမှာပါ။ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးမစ္စတာတွန်ပရမဝီနိုင်းကနေပြည်တော်၌တိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နှင့်တွေ့ဆုံကြောင်းပြောကြားချက်သည့်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်သဘောထားဖြင့်ဆန့်ကျင်နေကြောင်းဇူလိုင်လ14ရက်နေ့မှာ LND ပါတီကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ17ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများစီဝေးမှာထိုင်းနိုင်ငံသားရေးဝန်ကြီးကရင်းကဲ့သို့ပြောကြားသွားခြင်းဖြစ်ပါတယ်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်က LND ဗဟိုလုံမှုဆောင်ဖွဲ့များလွတ်လပ်စွာစုံညီစည်းဝေးမကျင်းပနိုင်မဲ့မိသည့်သဘောထားကိုမှချမှတ်မည်မဟုတ်ကြောင်းထုတ်ဖော်ပြောဆိုထားသဖြင့်ရင်းချက်ဖြင့်ကွဲလွဲနေကြောင်းထုတ်ပြန်ခြင်းဖြစ်ပါတယ်။ရင်းပြင်ပြည်သူလူထုကိုသာအခြေခံပြီးပြည်သူလူထု၏ဆန္ဒသဘောထားကိုမိသည့်အခါမှဆန့်ကျင်မည်မဟုတ်ကြောင်းမတရားဖန်ဆီးခံရစဉ်ကာလအတိုင်းပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ပြောကြားသည့်သဘောထားများဖြစ်ကြောင်းထုတ်ပြန်ကြရသေးပါတယ်။မြန်မာနိုင်ငံရဲ့ပြည်ထောင်များပြည်လဲစီရမှာရေးပါလာသောဒေါန်ဆန်းစုကြည်သဘောထားများပြည်သူများထံလွတ်လပ်စွာတင်ပြနိုင်ရန်အာဆီယံကောင်ဆောင်များစူးစမ်းတင်ကြောင်းလည်းပါဝင်ပါတယ်။ထို့အပြင်အာဆီယံကောင်ဆောင်များနေဖြင့်အာဆီယံဘုတ်သဘောတူညီချက်၅ရက်နှင့်အညီဒေါန်ဆန်းစုကြည်ပါဝင်မတရားဖန်ဆီးခံထားရသောနိုင်ငံအကျဉ်းသားများအားလုံးအမြန်ဆုံးလွတ်မြောက်နိုင်ရန်အားစိုက်လှုပ်ဆောင်တင်ကြောင်း LND ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ထိုင်းနိုင်ငံသားရင်းဝင်ကြီးသည်ကိုယ့်ရဲ့နေမှာနေပြီးတော့ချုပ်ထောက်နှစ်ကြိမ်စူးစမ်းခဲ့တော်လဲတွေ့ဆုံရခြင်းမရှိကြောင်းသတင်းဖော်ပြထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းပုဒ်ကတော့ဘယ်နိုင်ငံအတွက်မှအာဆီယံကိုကြားခံခြင်းနေမျိုးမဖြစ်ဖို့သမ္မတဝီတိုတို3ပေးဆွဲသတင်းအာရှပစိဖိတ်ဒေသမှာအမေရိကန်တရုတ်တင်းမာမှုတွေမြင့်တက်နေချိန်အာဆီယံဟာတခြားနိုင်ငံတွေအတွက်ကြားခံဖွဲ့စည်းဖြစ်လာမှာမဟုတ်ဘူးလို့အင်ဒိုနီးရှားသမ္မတဂျိုကိုဝီတိုတို့က3ပေးလိုက်ပါတယ်။အာဆီယံနိုင်ငံသားဝင်ကြီးတွေဟာတရုတ်ဆိုရကနယ်နိမိတ်တော်တော်များများကိုတောင်းဆိုရင်မြင့်တက်လာတောင်တရုတ်ပင်လယ်အရေးကိစ္စမြန်မာစစ်ကောင်ဆောင်အတိတ်ကမဟာမိတ်တရုတ်နဲ့မြန်မာပြည်ခက်ခဲတွေကိုဆွေးနွေးဖို့ဂျကာတာမှာတွေ့ဆုံခဲ့ကြတာပါ။ရေချောင်းရကိစ္စရတဲ့နဲ့ပတ်သက်ပြီးအာဆီယံသဘောထားကွဲလွဲမှုတွေကြောင့်အဖွဲ့ဝင်နိုင်ငံတချို့ဟာတရုတ်ကိုဆန့်ကျင်လာသလိုတရုတ်ရဲ့အကောက်လာမှုကိုတိုက်ခံပြုနေအမေရိကန်ကိုလည်းထောက်ခံတာတွေရှိနေပေမဲ့ဒေသတွင်းအဖွဲ့ဝင်နိုင်ငံတချို့ကိုတော့ပေကျင်းဆိုရကကြောထောက်နောက်ခံပေးထားတဲ့အခြေအနေရှိနေပါသေးရင်အာဆီယံပြိုင်ပွဲတစ်ခုမဖြစ်နိုင်ပါဘူးဘယ်နိုင်ငံအတွက်မှကြားခံဆောင်ရွက်ပေးနေရလဲမဟုတ်သလိုနိုင်ငံတကာဥပဒေတိုင်းကိုတည်ကြစွာလိုက်နာရမှာပါဒေသတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုစောင့်ကြည့်ဖို့အာဆီယံတွင်းမှာညီညွတ်မှုအကောက်အောင်အဖွဲ့ဝင်နိုင်ငံများကစုစည်းရမှာလို့သမ္မတဝီတိုတိုကပြောခဲ့ပါတယ်ဂျကာတာမှာကျင်းပနေရအာဆီယံနိုင်ငံသားဝင်ကြီးများစည်းဝေးကိုတရုတ်နဲ့အမေရိကန်တို့ပါဖူးတွက်တယောက်ခက်ကအဲ့ဒီနိုင်ငံနှစ်ခုရဲ့အမြင့်ဆုံးကိုယ်စားလှယ်တွေဟာတိကျစည်းဝေးကိုလည်းကျင်းပနေရလို့သိရပါတယ်။အမေရိကန်နိုင်ငံသားဝင်ကြီးကတရုတ်ကိုယ်စားလှယ်ဝန်ကြီးကိုစိုက်ဘာလုံခြုံရေးချိုးဖောက်မှုနဲ့နောက်ဆက်တွဲအကျိုးဆက်တွေနဲ့ပတ်သက်ပြီးဝေဖန်ခဲ့တယ်လို့နှစ်နိုင်ငံဆက်ဆံရေးပြတ်ပြားစေလို့ဆိုခဲ့ပါတယ်။ဝန်ကြီးကတော့ဘလင်ကင်ပြောဆိုချက်နဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုဟာတရုတ်အရေးကိုဝင်မစွတ်ဖက်တင်မဲ့ဆက်ဆံရေးကောင်းမှုအတွက်သာအလုပ်လုပ်တင်တယ်လို့တုံ့ပြန်ခဲ့ပါတယ်။လရှိချိန်မှာတော့အရှေ့တောင်အာရှနိုင်ငံများတင်အာဆီယံအခြေအနေဟာမြန်မာရေနဲ့ပတ်သက်ပြီးနှစ်ချမ်းကွဲနေတာဖြစ်တယ်လို့ကျွမ်းကျင်သူတွေကသုံးသပ်ထားကြပါတယ်။အင်ဒိုပစိဖိတ်ဒေသဟာနောက်ထပ်စစ်မြေပြင်တစ်ခုဖြစ်မလာသေးဘူး။ကျွန်တော်တို့ရဲ့ဒေသဟာတည်ငြိမ်မှုလိုတယ်ပြီးတော့အဲ့ဒီသဘောတိုင်းပဲကျွန်တော်တို့ဟာထိနေလှုပ်ဆောင်သွားဖို့လိုရလို့အင်ဒိုနီးရှားနိုင်ငံသားဝင်ကြီးကမရှိအာရှဆက်ရှင်နိုင်ငံတက်ရောက်လာသူတွေကိုပြောခဲ့ပါတယ်။ဆက်လက်ပြီးတော့မြင်းချံမြို့မှာညောင် PDF တောက်ပုတ်တောင်းနဲ့မိခင်ကိုစစ်တပ်ကဖမ်းဆီးပြီးနေအိမ်ကိုဝင်ရောက်စီးနေရမှာတနက်ခွနလက်လက်ပစ်ပုံနဲ့ခဲများသိမ်းခံလာရစစ်တပ်လော်ဘီများက PDF 9ခုကိုပြစ်တပ်၍လက်နက်ခွနလက်ခဲများရရှိသည့်သတင်းအများမှာဝါဒဖြန့်ချီဆွဲတဲ့တွင်မန္တလေးတိုင်းညောင်မြို့မှာမြင်းချံမြို့သို့ရောက်ရှိနေတဲ့ညောင် PDF တောက်ပုတ်နဲ့မိခင်ဖြစ်သူတို့ကိုစစ်တပ်ကဖမ်းဆီးပြီးညောင်ရှိနေအိမ်ကိုဝင်ရောက်စီးနေရမှာတနက်ခွနလက်နဲ့ခဲများသိမ်းခံလာရကြောင်းရဲချင်းတဲ့သတင်းရသိရပါတယ်ဇူလိုင်လ13ရက်နေ့ညောင် PDF တောက်ပုတ်မနီအမြင်ရင်မဟုတ်ပါမြင်းချံတွင်သို့ရောက်ရှိပြီးမနီသည် OK ရင်လိုင်းဖြင့်မြင်းချံမှရန်ကုန်သို့ခရီးသွားရရှိနေသည်ဟုသောသတင်းကိုစစ်တပ်ကကြိုတင်ရရှိခဲ့ကြောင်းထို့ကြောင့်စစ်ကောင်စီတပ်ဤဆရာတလပခါမှတက်ချက်ချင်းစိုးမင်းအေဦးစီတို့တပ်ဖွဲ့ဝင်နှောက်သည့်မြင်းချံမြို့အမှတ်73ရပ်ကွက်ကာကြီကွင်းမှမြင်းချံမှရန်ကုန်သို့ထွက်ခွာမိခီးတဲ့မှတ်တမ်းများကိုစစ်ဆေးခဲ့ကြောင်းထို့သောစစ်စရာမှခီးတဲ့အမည်နေရာမှာညောင် PDF ထောက်ပို့မနီအမည်ကိုတွေ့ရှိခဲ့ကြောင်းသိရပါတယ်ထို့ကြောင့်စစ်ကောင်စီတပ်စပဟတိမဘူကြီးအောင်မျိုးဦးစီတို့အင်အား9ဦးပါအဖွဲ့ဆိုင်ရတာတာပါခါမှာတက်ချက်တီဆိုမင်းဦးစီတော်တက်ဖွဲ့ဝင်နှောင်းတို့ကမပူဝိုင်စစ်စေးကိမ်မှာစောင့်ဆိုင်ည6နာရီချိန်မြင်းချံကားကြီးကွေးမှာထွက်ခွာလာတော့ OK ခီးတဲ့မှန်လုံရင်မှန် 4G မြင်းဆောင် 49H ရင်ကို
စောင့်ကြိုစစ်ဆေးခဲ့ကြောင်းထို့သောစစ်ဆေးရမှာညာဦး PDF ထောက်ပို့မှနီနဲ့မိခင်တို့ကိုဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်ရင်နောင်မနီနေမိခင်တို့ကိုခမာယာ15တို့ခေါ်ဆောင်ချုပ်နှောင်ပြီးစစ်တပ်ကစစ်ကြောရေးလှုပ်ဆောင်ခဲ့ကြောင်းရင်နောင်ညောင်ရှိမနီနေကိုစရဖလေ3ညောင်တပ်ဖွဲ့ကဇူလိုင်လ23ရက်နေ့ည8:00ချိန်မှာတောက်ရောက်စီးနှင်းရှာဖွေရာ M22 ခုနှစ်လက်နဲ့ GA20 ခုကြည်စက်များလက်ပြပုံကိုလုံးတို့ကိုသိမ်းဆည်းရမိခဲ့ကြောင်းညောင် PDF မနီနေခင်မိခင်တို့ကိုချိတ်ဆက်ထားသူများကိုဆက်လက်ရှာဖွေနေကြောင်းရဲကျဉ်တဲ့တင်ပြရသိရှိရပါတယ်ရဲချင်းတဲ့တနည်းများအရလက်နက်ခုနှစ်လက်နှင့်ခဲများကိုညောင် PDF ထောက်ပို့မဏီကိုဖမ်းဆီးစစ်ဆေးရမှာတိုက်စီရမိခြင်းဖြစ်ကြောင်းစစ်တပ်လော်ဘီများကပကံပြည်ပြည်လူ PDF စခန်းကိုစီးနှင်း၍တော်လန်ရဲဘော်ခုနှစ်ဦးသိမ်းဆောင်းရမှာလက်နက်ကန်တိုက်စီရမိသည်ဟုဝါဒပြန်လည်ရှိကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့စောမြူနယ်ရန်ကင်းရွာကိုစစ်တပ်ကပစ်ခတ်မိရှုံမှုရွာလုံးကျွန်းနီးပါးမိလောင်ပြကြစစ်ပေးဆောင်ကလေးတအုပ်လက်နက်ကြီးကြီးထိမှန်သိမ်းဆောင်းပြီးပြည်သူတထောင်ကျော်စစ်ပေးဆောင်ဆွဲတဲ့မကွေတိုင်းစောမြူနယ်ရန်ကင်းကျွာစစ်တပ်ကလက်နက်ကြီးများမီးလောင်ပုံများနဲ့ပစ်ခတ်မိရှုံမှုကြောင့်ရွာလုံးကျွန်းနီးပါးမီးလောင်သွားပြီးအသက်12နှစ်အရွယ်စစ်ပေးဆောင်ကလေးတအုပ်မှလည်းစစ်တပ်ပစ်ခတ်သောလက်နက်ကြီးကြီးထိမှန်သိမ်းဆောင်းသောကြောင့်ဒေသပြည်သူများပြောဆိုကြနေဒေသသတင်းမြင့်ရောလင်းတန်ဤသတင်းဖော်ပြကြရသိရပါသည်ဇူလိုင်လ14ရက်နေ့နနက်7:00ကျော်ချိန်ချင်းပြည်နယ်ကံပက်လက်မြို့ဘက်သို့ရိတ်ခါနေလဲနေခဲများပေးပို့ရန်ချီတက်လာသောစစ်ကောင်စီရင်တန်းကိုဒေသတော်လိုင်းတပ်များကရန်ကင်းကျေးရွာနီးမှာတိုက်ခိုက်ကြကြကြောင်းရင်းသို့တိုက်ခိုက်မှုကိုဂျပန်စစ်တပ်ကလက်တော့ပြန်သည့်နေဖြင့်စောမြို့နယ်ရင်းကင်းကျေးရွာကိုလက်နက်ကြီးများမီးလောင်ပုံများနဲ့ပစ်ခတ်မိရှို့ကြောင်းထို့သောပစ်ခတ်မှုကြောင့်လက်နက်ကြီးကြီးထိမှန်ကလေးတောက်သိဆုံးပြီးပြည်သူတောက်တယ်ရန်ရရှိကြောင်းသိရပါသည်ရှင်ကကြေးရကမကွေးစော်ကနေချင်းပြည်နယ်ဘက်ကိုတက်လာတဲ့ကားလမ်းပေးမလက်မကက်မှရှိနေရွာလို့ပြောရမယ်အင်ဂျီတော့20လောက်ရှိတယ်။အဲ့ဒါစစ်တပ်ရင်တန်းနဲ့တိုက်ပွဲဖြစ်ပြီးတော့စစ်တပ်ကကားတွေရပ်ပြီးရွာကိုလက်နက်ကြီးနဲ့ပစ်ခတ်မိရှို့ရပဲပြည်သူတွေကတော့ဝေယုံတုံကပြေးရတယ်။အဲ့ဒီမှာဖုံးချီကြောင့်မှခုလုံးနဲ့စစ်ပေးဆောင်ပြည်သူတွေလက်နက်ကြီးကြီးထည့်ရဲကလေးတောက်ဆုံးနေစစ်ရင်တန်းကတော့ရှေ့ကိုအရင်ကြီးမသွားနိုင်ဘူးဟုဒေသပြည်သူတွေကပြောဆိုပါတယ်။စစ်တပ်မိရှို့မှုကြောင့်စောမြုပ်နေရင်ကကြေးရရှိနေအင်ဂျီ300ကျော်ပြကြသွားပြီးဒေသပြည်သူများမှလည်းထပ်မံလက်နက်ကြီးများလွှတ်ရသူထွက်ပြေးတိမ်းရှောင်နေကြကြောင်းစစ်ရင်နှက်ဖြတ်တန်းရတခြားတိုက်ပွဲများဆက်လက်ပြင်းထန်နိုင်ကြောင်းဒေသပြည်သူတို့ချို့ဆုံဆန်းရသိရပါတယ်။ရင်ကကြေးရမှပြည်သူတထောင်ကျော်ကစစ်ပေးရှောင်နေရတဲ့အင်ဂျီပါသွားအဆုံးရှုံးမှုများနဲ့လူဝတ်ချက်တွေလည်းများနိုင်တယ်ဟုတော်လိုင်းသတင်းမြစ်ကပြောဆိုထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ရေးပေါ်ကာလတက်တန်းထပ်မံတိုးယူဖို့စစ်ကောင်းဆောင်ရိတ်မှတ်ပြောဆွဲတဲ့တွင်နိုင်ငံတော်အမှလုံခြုံရေးနဲ့တည်ငြိမ်ရေးအတွက်အပြည့်အဝဆောင်ရွက်နိုင်မှုအလေးထားရမယ်လိုအပ်ချက်တွေရှိနေတဲ့လို့စစ်ကောင်းဆောင်ပြောဆိုမှုဟာအရေးပေါ်ကာလသက်တမ်းထပ်မံတိုးယူမယ့်အခြေအနေဖြစ်တယ်လို့နိုင်ငံရေးကဲခတ်တွေကပြောပါတယ်။ဇူလိုင်လ17ရက်နေ့ကပြုလုပ်ခဲ့တဲ့စစ်ကောင်းဆောင်ရဲ့ပြည်တော်စုဆိုရဖွဲ့စည်းဝေးမှာစစ်ကောင်းဆောင်ပို့ချုံမှုကြီးမေအောင်လိုင်ကရှေ့လုံငန်းစင်9ရက်နဲ့ပတ်သက်ပြီးထုတ်ဖော်ပြောဆိုသွားပါတယ်။စစ်ကောင်းဆောင်ကရှေ့လုံငန်းစင်တဲ့ကအရေးကြီးဆုံးအချက်မှာပြည်သူတွေရဲ့လူမှုစီးပွားဘဝလုံခြုံရေးအတွက်တည်ငြိမ်ရေးချမ်းရင်းနဲ့တရားဥပဒေစိုးမိုးရေးပြည့်ဝရရှိဖို့အလေးထားမယ့်ချက်ဖြစ်တယ်လို့ဆိုပါတယ်။အခုနေ့ခုနှစ်လနီးပါးတွင်ဖောက်ခွဲပြက်စီမှု489ကြိမ်ဖြစ်ပွားခဲ့ပြီးတေဆုံသူ980ကျော်ရှိခဲ့သလိုအကြမ်းဖက်ဖြစ်စဉ်တွေရော့သွားပေမဲ့ဆက်လက်ဖြစ်ပွားနေရတွေ့ရှိရလို့သူကဆက်ပြောပါရတယ်။ဒါကြောင့်လုံခြုံရေးတည်ငြိမ်ရေးအကြမ်းရင်းနဲ့တရားဥပဒေစိုးမိုးနဲ့ပတ်သက်ပြီးအပြည့်အဝအကောင့်ထဲဖော်နိုင်မှုလူဝတ်ချက်တွေရှိနေတယ်လို့စစ်ကောင်းဆောင်ကပြောဆိုခဲ့ပါရတယ်။နိုင်ငံရေးလေလာသုံးသပ်သူဦးရဲထွန်းကတော့အရေးပေါ်ကာလသက်တမ်းကုံဆောင်နာမှာဖြစ်ပေမဲ့အတိုင်းပြည်တည်ငြိမ်မှုမရှိသေးတဲ့အတွက်စစ်ကောင်းဆောင်ပြောဆိုချက်ဟာနောက်ထပ်6လသက်တမ်းတိုးဖို့ဖြစ်တယ်လို့သုံးသပ်ပါရတယ်။စစ်ကောင်းဆောင်အထူးအခြေအနေတွေကတနင်္ဂနွေလုံးမှာပြည်သူလူထုကလွတ်လွတ်လပ်လပ်မဲပေးဖို့အခြေအနေမရှိသေးလို့ဆိုပြီးတက်တန်းတိုးယူတာတက်တန်းတိုးယူထားပြီးအခု6လပြည့်ကနေရောလဲအခုကြည့်ရတာအခြေအနေကပိုကောင်းမလာဘူးပိုကောင်းမလာတဲ့အတွက်ကြောင့်တက်တန်းတိုးယူမယ်ရှိရတာပဲလို့ဆိုခဲ့ပါတယ်နိုင်ငံဟာတာမန်အခြေအနေမဟုတ်ဘူးဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့ဇန်နဝါရီလ31ရက်နေ့မှာခေါ်ယူခဲ့တဲ့ကာလွန်စည်းဝေးကနေအရေးပေါ်ကာလတက်တန်း6လတိုးယူထားတဲ့စစ်ကောင်းစီနေနဲ့လာမယ့်ဇူလိုင်လ31ရက်နေ့မှာအကုန်ဆုံးတော့မှာပါကင်းဒီမြို့သားတိုးတက်ရေးပါတီ KNPP တွင်ရမှုတဲ့ဦးအောင်စံမြင့်ကလည်းစစ်ကောင်စီနေနဲ့အာဏာဆက်လက်တည်မြဲရေးအတွက်တနည်းတပုံလှုပ်ဆောင်မှဖြစ်ပြီးတရားမဝင်တဲ့အာဏာကိုဆက်ထိတ်မှုကျိန်းတယ်လို့ပြောခဲ့ပါတယ်ရှင်းလုံငန်းစင်နေတဲ့ကနောက်ဆုံးချက်ဖြစ်တဲ့အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်တွေနဲ့ညီဆောင်ရွက်ပြီးစီရင်ပါတီစုံဒီမိုကရေစီရွေးကောက်ပွဲပြန်လည်ကျင်းပပြီးအနိုင်ရပါတီကိုအာဏာလွှဲအနိုင်မှုလွန်ကျော်ရေးနဲ့တည်ငြိမ်ရေးကိုအလေးထားလှုပ်ဆောင်သွားရမယ်လို့ဆိုထားပါတယ်။ဒါပေမဲ့နိုင်ငံတော်ဝန်မှာတော့အာဏာသိမ်းစစ်တပ်ကိုလက်နက်ကင်ခုခံတော်လှန်မှုကနေထိုးစစ်တိုက်ပွဲတွေအထိဆင်နဲလာနိုင်တယ်လို့နေမြေတချို့ကတော်လည်းရာဇဝင်သိမ်းပိုက်ထားပါတယ်။သုတေသနဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာအစိုးရစစ်တပ်အာဏာသိမ်းထားတဲ့အခုနှစ်မေလအထိနိုင်ငံနဲ့မှာတိုက်ပွဲပေါင်း 9,500 ကျော်အထိဖြစ်ပွားနေရလို့ဇွန်လ30ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။တင်ကြောင်ရလေးကဒီလောက်ပါပဲရှင်။နောက်ဆရာပေးကြတဲ့အတွက်ထူးမြတ်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။